အားလုံးမင်္ဂလာပါဗျကျွန်းကြီး channel ကျူစုပါတယ်နော်အားလုံးပဲမင်္ဂလာပေါင်းလေးပြည့်စုံတော့နေလေးဖြစ်ပါလိမ့်နော်အဲဒီဘုရားဟူးမကျော်တုံညာကလည်းဒီနေ့ထွက်သွားပြီနော်တင်းလာအင်္ဂါနေ့ရဲ့အတွင်း6ကလည်းထွက်သွားပြီဒါပေမဲ့ဒီနေ့တုံညာပရိက5ပရိနဲ့ပြီးထားတယ်တုံညာ5နဲ့ပရိကတော့မထွက်ဘူးနော်ပရိနဲ့တွဲပြီးတော့မထွက်ဘူးတုံညာတုံညာတော့တုံညာပဲတုံညာ5တုံညာ3တော့ဈာရရတုံညာ4ရဲ့4တုံညာထွက်သွားတယ်နော်ချင်းကြီးကိုလို့အဲ့လိုကိုအဲတုံညာ4ထွက်သွားတယ်အဲ့လောက်ဒီကိုနော်ကံလဲဒီမှာဈာရရဟုတ်ပြီဗျကဲအခွေလေးလည်းပြီးထားတယ်နော်အခုကဘာလို့ဈာရပြီးတောက်ကြ2ရက်အတွင်းလုံးပိုင်ပရိလေးဆရာတင်ပြီးပါအောင်တင်ပြီးပါအောင်ဆိုလို့နော်ရတင်ပြီးတာနော်ဘရိတ်ကျွန်တော်ဘရိတ်ပြေးထားတယ်ဟာဘရိတ်ပြေးထားတာ3နဲ့1နဲ့1ကလည်းဒီနေ့ထွက်သွားเนาะခွန်လေးဘရိတ်1ဘရိတ်ဆိုပြီးတော့3ဟာ main ဘရိတ်1ကခွန်လေးဘရိတ်ကဲဘရိတ်ရောဟိုရောအကုန်ထွက်ပြီအခွေကျွန်တော်အမှန်ပါလေးပြောတာပါအခွေထွက်တယ်ဘရိတ်ထွက်တယ်ဘရိတ်လိုက်တယ်လူလေး66နှစ်တင်တော့လည်းရကြတယ်เนาะဟုတ်ပြီဟုတ်ပြီတုံညာလေးဒီနေ့ကတုံညာတစ်လုံးထိရောနောင်ရောသုံးတုံညာထိကျွန်တော်နောက်ပိတ်ကိုပူကြိုက်တာတုံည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 ာအပူဆိုတော့ပါတိုင်မဲ့တုံညာဒိစီရောနောင်တုံညာဆွဲတဲ့လူတွေကရကြပါတယ်တုံညာထိကျွန်တော်ဒီနေ့တုံညာသုံးကိုတုံညာသုံးထိတုံညာနောက်ပိတ်အဲဒါတုံညာတစ်လုံးကောင်းအောင်ပေါ့ဗျာเนาะဟုတ်ပြီကဲပြောမနေလို့ပေါ့ခုလည်းကျွန်တော်လိုက်မော်လူတွေလည်းရကြပါတယ်เนาะ။တုံညာလိုက်တယ်လေ။ခုလည်းကျွန်တော်ကြာတာလေးတောက်ကြနေရထွက်မဲ့ကဏ္ဍလေးအဲလာပြောတာချင်းကို။ Okay ကြည့်အောင်။ဘာကဏ္ဍလေးလဲ။ဒီမှာအစိမ့်အောင်လေးနဲ့985မတက်နိုင်တော့ဘူး။တုံးပင်တုံးပင်ရိုက်လေးတွေဆိုရင်ကာလာတွေအရင်ချေရတယ်အာယုန်တွေနောက်လို့အစိမ့်အောင်မတုံးညင်မဲ့တုံးလိုက်တယ်เนาะ။9 5 8 855 3လုံးပေါင်းရဲ့8ပါ။8ကလုံးပိုင်း3ရက်သွင်း8ထွက်မယ်။ထွက်လာဒီမှာ8တဆိုပြီးထွက်တယ်။နောက်ပြီးအနီရောင်နဲ့3ည6ခွန်ခွန်6တုံည3လုံးပေါင်းညံဘလောက်လဲ3ပါ3ကလုံးပိုင်းပါထွက်လာ3ည3ထွက်တယ်3တုံညထွက်တယ်နောက်ပြီဒီ4ရယ်တုံညရယ်လေးရယ်နော်အန်တီအောက်ကပြကျွန်တော်ဖြတ်လိုက်တော့8တုံညလေးအပြာရောင်နဲ့4တုံည8သုံးလုံးပေါင်းညနှစ်ပါနှစ်လုံးပါနှစ်ထွက်လာထွက်တယ်နော်ဒီမှာနှစ်တစ်ထွက်တယ်ဟုတ်ပြီစက်ကြီးဒီနှလုံးပေါင်းညတုံညရဲ့ခွင်ခွင်တုံညရဲ့နှလုံးပေါင်းညခုနှစ်ပါခွင်လုံးပိုင်းဟင်ခွင်မမထွက်တာအဲ့ဆိုနောက်တနည်းခဏနေမထွက်တဲ့ဟာကြီးမှတ်ထား Okay ဒီခွန်နော်ဟောကောက်ကဘာနဲ့တွားပြီးလေးပင်ရိုင်းနဲ့မှားပြီးသက်တဲ့ဟာဖြစ်နော်ဟုတ်ပြီအဲ့ဒါမပြအောင်ဗာပြမယ်ဒီတုံးလုံးပေါင်းကြီးအဲ့ဒါပဲပြလိုက်တော့တုံးလုံးပေါင်းကြီးဘယ်လောက်လဲ8တုံးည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 ရှစ်တုံးလုံးပေါင်းကြီး8ပါ8လုံးပါ8ထွက်မယ်ထွက်လာ8တည်းဆိုပြီးထွက်တယ်နော်ဟုတ်ပြီနောက်တစ်ခါဒီမှာအတန်းနိုင်တော့ကာလာလေးရတုံညရယ်ငါရယ်ခွန်ရယ်တုံညငါခွန်ခွန်ငါတုံညအပြာရောင်နဲ့အုပ်ထားတယ်နော်သုံးလုံးပေါင်းညဘယ်လောက်လဲနှစ်ပါနှစ်ကလုံးပါနှစ်ထွက်မယ်ထွက်လာနှစ်နှစ်တည်းဆိုပြီးထွက်တယ်နော်ဒီတိုင်းလိုပဲသွားမယ်โอเคဒါလေးတတိထားမယ်ကျွန်တော်အပြာရောင်နဲ့အမဲရောင်နဲ့အုပ်တဲ့ဟာလေးကိုအရင်တားမယ်နော်ကဲကြည့်အောင်ဒီရောင်နဲ့အရင်သွားလိုက်
ตงยาซิมบิลูตวาไลมเนาะปาโลกาลาเรียตูนี่เลยด้วยจาลุเป็ดดิชิตดิมาอนิยองเนี่ยปะได้ปะตงยา8ตง3 8ตงยาตงมองยินติดป่ะติดลงไปติดถั่วติด4ถั่วดิติด8ถั่วดิปุ๊บติดအပြာရောင်နဲ့ဟိုဘက်ဘလိုပဲဖြစ်ဖြစ်เนาะအရင်ရေးတာနဲ့နောက်ရေးတာနဲ့ကျွန်တော်ကွာเนาะကဲဒီအဘွားဘွားအပြာကြီးထပ်ကုန်ပြီเนาะကဲတတိတော်ထားဒီတိရေ၃ညရေတိရေတိ၃ညတိတိ၃ညတိတိသုံးလုံးပေါင်းရင်နှစ်ပါနှစ်လုံးပါရင်နှစ်ထွက်မယ်ထွက်တယ်နှစ်ငါးထွက်တယ်နှစ်၃ညထွက်တယ်ဟုတ်ပြီဒီမှာ5 8 5အဲ့ဒါနဲ့တုံးထားတယ်เนาะအခုလဲကျွန်တော်ကာလာဂုခပဲအဲဒီသုံးလုံးအရင်ဖြည့်လိုက်မယ်ဗျာเนาะဒီသုံးလုံးခုနကဒီမှာ3 8 8 8ဒီကောင်းပြီးတော့လို့ဒီမှာကဲကာလာဖြည့်တဲ့အလုပ်ကိုအရင်လုပ်လိုက်1 1 1သုံးလုံးပေါင်းညရဘယ်လောက်လဲ1 4ပါ1 1 1တိနေတဲ့တုံးလုံးမောင်ရင်လေးလေးထွက်မယ်ထွက်လာမှတလေးဆိုပြီးထွက်ဟုတ်ပြီနော်အတက်နိုင်တော့ကာလာဖြည့်တော့တခြားကာလာဖြည့်မှရအောင်အဲ့ဒါရှုပ်လာဒီမှာ3 5ခွန်ပုံတော့မျိုးနေ့ရယ်3ရယ်နေ့3 3 3 3နေ့တုံးလုံးမောင်ရင်8ပါ8ကလုံးပါ8ထွက်တုံညာရှင်းတရှိရှင်းငါထွက်တယ်ဟုတ်ပြီအစနအစိမ်းအောင်အစိမ်းအောင်ဒီမှာ5 5 8ပုံလိုမျိုးဒီမှာစိတ်ဖြည့်မှရတော့မနော်အစိမ်းအောင်ဖြည့်လိုက်ရမလားအစိမ်းအောင်မဖြည့်ဘူးကျန်တဲ့ဟာဖြည့်ကြည့်လိုက်အပြာနူလေးဆိုဘာကူမမြင်ရတော့ဒုက္ခဟုတ်ပြီကဲပဲအော်အော်ဒီရောင်း1 3 콘티တော့ဟိုဘီနော်ဒီမှာ5 8 8 5 5 8ပုံလည်းမျိုး콘티3 3လုံးပေါင်းညံဘယ်လောက်လဲ1ပါ1ကလုံးပါ1ထွက်လာဒီမှာထွက်တယ်နော်ဒီမှာ1 8ထွက်တယ်1 4ထွက်တယ်ဟုတ်ပြီစက်ကြည့်အောင်အနီရောင်းနဲ့အနီရောင်းအဟာတိရှိနှစ်တိရှိနှစ်နှစ်ရှိတိသုံးလုံးပေါင်းရင်တက်ပါတက်ကလုံးပါတက်ထွက်ထွက်လာတဲ့ထွက်တဲ့နောက်ဒီမှာတက်6ထွက်တယ်တက်တက်ထွက်တယ်ဟုတ်ပြီစက်ကြီးအောင်အပြာရောင်နဲ့ဒီမှာတက်တုံညာတက်ပုံလည်းမျိုးဒီမှာတုံညာဒီငါတုံညာတက်ငါအာ sorry ဒီနှစ်နဲ့3 5နှစ်ပြောတာဒီတက်မဟုတ်ရှုပ်ပုံမနော်ရှုပ်နေမှာတက်3 5တက်ပဲ3 5 1 5 3လုံးပေါင်းရင်9ပါခွန်လုံးပါခွန်ထွက်လာ4ခွန်ဆိုပြီးဒီမှာထွက်တယ်နော်ဟုတ်ပြီလေဒီကတော့အစိမ်းအောင်အုပ်လိုက်မယ်ပြာဒီမှာ5 8 5ပုံလည်းဒီမှာ3 8ပါတက်နိုင်တော့3 8 5အစင်ပြည့်တယ်လို့ခဏဘယ်တော့လဲ6 6လုံးပါတယ်3ရက်တုန်းက6ထွက်ထွက်လာတက်6ထွက်တယ်ဒီမှာဟုတ်ကာမကာဖြစ်ကာလာဖြစ်တော့မယ်8 1 4 8 1 4 3လုံးပေါင်းရင်3ပါပဲ3ကလုံးပါထွက်လာ3ရက်3ဆိုပြီးတော့ထွက်တယ်โอเคနောက်တစ်ခုอ่ะပါလဲနောက်တစ်ခုอ่ะဒီမှာ3 5ခွန်ပုံစံမျိုးနှစ်ရေးခဲ့တဲ့ဒီမှာနှစ်ဘယ်နှစ်လဲတော့မသိဘူးအခုလဲအဲ့ဒီမှာဆိုရင်ဒီမှာ4 4 8 4ပုံပြဒီမှာအဲ့ဒီပုံစံမျိုး4 8 4တိတ်ရယ်5ရယ်နှစ်ရယ်နှစ်5 1 3လုံးပေါင်းရင်ဘယ်လောက်လဲ8ပါ8
ရှစ်ကလုံးပါရှစ်ထွက်မယ်ထွက်တယ်နော်ဒီမှာနှစ်ရှစ်ဆိုပြီးထွက်တယ်ဟုတ်ပြီစက်ကြီးအောင်အောက်မှာဒီအနည်းရောင်လေးအောက်မှာပဲထားလိုက်တော့မယ်နော်ဟုတ်ပြီဒီမှာ၄ရှစ်၄သုံးလုံးပေါင်းရင်ဘယ်လောက်လဲ6နောက်ဆုံးမှာရေးပြီးလဲမနော်6လုံးပါ6ထွက်ထွက်တယ်6 6ဆိုဒီမှာထွက်တယ်နော်ဟုတ်ပြီကလာပြန်ဖြစ်လဲဘာလို့လဲဒီမှာဒီအနီရောင်လေးနဲ့လွဲမှာကတ်ရှုပ်ကုန်မှာဆိုတော့3ည6ပုံအဲ့တိုင်းပဲလာခဲ့တာเนาะကျွန်တော်ပထမဆုံးက3ညရဲ့1ရဲ့4 3ည1 4 4 1 3ည3လုံးပေါင်းရင်5ပါ5လုံးပါ5ထွက်တယ်ထွက်တယ်เนาะဒီမှာ5လေးဆိုထွက်တယ်ဟုတ်ပြီအပြာနဲ့3ည5နှစ်ပုံလည်းမျိုးဒီမှာ1ရဲ့နေရင်တင်းနေတဲ့တင်းနေတဲ့သုံးလုံးပေါင်းကြီးကဘယ်လောက်လဲ၄ပါ၄ရက်လုံးပါလေးထွက်လာဒီမှာ၅လေးထွက်နေဟုတ်ကဲ့ကဲကြည့်အောင်အောင်တဲ့ဆေးဖြည့်တယ်မိခိုးရောင်နဲ့အရင်ဖြည့်ခဲ့တယ်အဲ့ဒါဒီမှာ6 4 46 4 4 3လုံးပေါင်းညံဘယ်လောက်လဲ4ပါပဲ4လုံးပါ4ထွက်5လေးဆိုပြီးထွက်တယ်နောက်တစ်ခုကဘာလဲဒီမှာအယောင်နဲ့ဖြည့်ခဲ့တဲ့အဲကြောင့်ဒီမှာရှုပ်ပုံပါဆိုတော့4ရယ်8ရယ်ဟမ်4 4 6ကဒီမှာဖြည့်ခဲ့ပြီနော်ဟုတ်ပြီမှဒီမှာတစ်ခါရေးခဲ့ပြီအဲ့ဒါဘာဟောဒီမှာ0 1 3ပုံလည်းမျိုးဒီคนเดียวต้องมาบลาเลย7ยีเกเลยไดมันดิมา8ดิมาอเส้นหยองเนี่ย3 8 5ป่ะเปียไอ้ไดมัน2เย6เย4เย2 6 8ป่ะ2 6 8 3ลมองเนี่ยบลาเลย6เป้ละโอเคดิ6เนี่ย6ถั่วเด้เนาะดิมา6 6ขึ้นไปถั่วแกโอเคอ่ะส่วนเดี๋ยวอันนี้หยองเนี่ย1 1 6သုံးလုံးပေါင်းရင်ဘယ်လောက်လဲ9ဟုတ်ပြီနော်ကျွန်တော်သုံးစံတိုင်း9ပါတယ်9ထွက်လာဒီမှာလာလိမ့်မယ်ပျောက်နေတဲ့မောင်9တောက်ကြနေညက်နေလောက်မှာလာပြီးတော့ထွက်သွားနိုင်တယ်ဒီကောင်လေးကနော်အကုန်လုံးပင်မန်းနေတဲ့ချိန်ကျမှကျွန်တော်ပြောတယ်နော်ဒီချိန်မှာအဲအဲ့လိုမျိုးပြောတယ်ဒီရက်မှာထွက်သွားရင်ကျွန်တော်လာပြန်လာတော့မသိဘူးဒီကြောင်ထွက်လိမ့်မယ်ဒီကြာလာပြီးတောက်ကြမှာဒီကြောင်9တခါရေးပြောထားနော်ကိုဒီကောင်လေးမပြောက်တာကြာအမောင်ပြောက်တာကြာကိုလာလိမ့်မယ်ကဲဒီမှာ3ည1လေးပုံစံမျိုးဒီမှာမလောက်လဲအမှန်တော့ကိုပါပဲဗျာဒီကကိုကရှားထားတာ1 1 1 6 3လုံးပေါင်းညံမလောက်လဲကိုလုံးပါလာလိမ့်မယ်ကိုကြာတာပြီးတောက်ကြကိုโอเคနောက်တစ်ခုကပါလဲဒီမှာ5ရယ်3ရယ်တဲ့5 3 1ဟုတ်ပြီနော်ဒီမှာလဲ1 2 1ပုံလဲ5 3 1 3လုံးပေါင်းညံဘယ်လောက်လဲ9ပဲတဲ့9လုံးပိုင်းပုံလာလိမ့်မယ်ကိုโอเคဒီ3လုံးပေါင်းညံဘယ်လောက်လဲမိခိုးရောင်နဲ့အုပ်လိုက်9 1 4 3 3လုံးပေါင်းညံ9 9 9 9โอเคနောက်ထပ်ပါလဲဒီမှာ4အမနာကာလာပဲဖြည့်လိုက်တော့မယ်4 4 1ဘလို့နေနေ5အမနာအဲ့အဲ့4 4 1က5ကဒီ5ရေးခဲ့ပြီဆိုရင်လည်းကဲထားလိုက်ဒီမှာ1 5နဲ့အဲ့တိုင်းပဲလုပ်ခဲ့တယ်ဒီမှာ1 1 6ပေါ့ဗျာ1 1 6 1 6 1 1ဟုတ်တယ်နော်ဒီမှာ1 5 1ပုံစံမျိုးပဲကိုပဲကိုလည်းကြိုက်တယ်မလို့အဆင်ပြေတယ်ကိုပဲကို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 ပြောချင်တာကိုလာမယ်လို့ပြောတာโอเคပျောက်နေတဲ့မောင်ကိုထွက်ရင်တော့မှကျွန်တော်တောက်ကြနေလောက်ကျွန်တော်ထွက်နိုင်เนาะတောက်ကြနေလောက်ထွက်နိုင်ပါနိုင်တည့်ရချပြီလေကျွန်တော်โอเคကြာတယ်ပြီတောက်ကြပြီโอเคကျွန်တော်ခံမှန်းနေဒုက္ခပြီးနေမှာโอเคဗရိတ်ဗရိတ်ကကျွန်တော်နှစ်ခုဗာဗရိတ်ပဲဒီငါရယ်
5 8 3 လုံးပေါင်းညံ့ ဘယ်လောက်လဲ 3 ညာ break ထွက်လာ 3 ညာ break ဒီမှာ 3 ညာ 3 ညာ 3 ညာ break okay break ရင်ကျွန်တော်ကကြည့်မလို့ 3 1 3 3 လုံးပေါင်းညံ့ 3 1 3 3 လုံးပေါင်းညံ့ con break နော် con break ထွက်လာ ဒီမှာ 2 5 ဆိုလို con break ထွက်တယ် ဟုတ်ပြီ နော် နောက်ထပ် ဒီမှာ 5 ရယ် 5 5 1 5 1 5 5 1 5 5 1 3 လုံးပေါင်းညံ့ဘယ်လောက်1 1 break ထွက်လာ1 break ဒီမှာ1 1ဆိုပြီးထွက်တယ်ဟုတ်ပြီနော်နောက်ထပ်ဒီမှာ8 ရယ် 8 8 လေး 8 8လေး 3 လုံးပေါင်းညံ့ဘယ်လောက်လဲ 3 3 break ထွက်လာ3 break ဒီမှာ1 1ဆိုပြီး3 break ထွက်တယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်က10 6 10 10 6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  10
เนาะมาถั่วเตะอ่ะโหกูอบอที่เตจาบ้องถั่วเก็บอีกกูบ้างรู้เนาะกูช้าได้เบรกเนี่ยลงไปเนี่ยตะกวยตะบ้าสิถั่วๆเนี่ยเนาะดีอ๋องว่าเลย6 6จ่ออปูจ้ะจนเราแท้เก็บไปอ่ะตะกวยตะบ้าสิเลยถั่วตาหอดมั้ยเอ้ามาဒီမှာလဲ3ညကျွန်တော်ပြီးတယ်ဘုဒ္ဓဟုမပြော3ညပရိက5ပရိနဲ့3ညလေးပဲရက်ခံ3ညတော့5နှစ်ခက်က3ဆို3ည3တောင်ကျော်ထည့်လိုက်ดิเนาะကဲထားလိုက်ပြောနေတာကြားတယ်နောက်ပရိဒီမှာနောက်ပရိ4 8 3ည3လုံးမောင်းညဘယ်လောက်လဲ2ပရိตรงนมองเนี่ย1บาร์เนี่ย1เบรก1เบรกถั่วละมาติ๊ดๆสุบิ1เบรกถั่วเลยโอเครอบถัดมาเลยติ๊ดๆ3ญาตรงนมองเนี่ยละ1บาร์เนี่ย1เบรกถั่วละ1เบรกဒီมา1 3ญาสุบิถั่วเลยโอเครอบถัดมา7 3ญา7 1ชี3ญา8นิด2 8 3ญา3ลมองญาบลาเลย3ญามา3ญาบริก3ญาบริกถั่วละมา2 8สุบิถั่วเลยโอเคบริกอ่ะ2คู่กูจนเราชามายาได้มา3ญาบริกโอเคดีอ่ะ16นิด16นิด2 6 7 3ลมองญาบลาเลยอู้บาอู้เบรกถั่วละกูเบรกဒီမှာ5လေးဆိုပြီးกูเบรกถั่วအခုလဲကျွန်တော်ပါလဲ5ရယ်4ရယ်5 3ရယ်3 4 5 5 4 3 3လုံးမောင်းညဘယ်လောက်လဲ1ပါ1เบรกပြောနေတော့ကြိုက်ရင်ထိုးမကြိုက်ရင်ဒိုးပဲကျွန်တော်တော့ရှားပေးပါဆိုလို့ရှားပေးတာကဲခင်ဗျားကိုကန်ကောင်းရင်ရားကြယူကြเนาะมันမျိုးပန်းမအောင်တချို့ကပေါက်တယ်ဆိုရင်ပေါက်တယ်ကျွန်တော်ကလည်းဝမ်းတားကျင်တာပေါ့ဗျာတချို့ပေါက်လည်းမရလည်းအတီးလေးမပြောတော့ဘာလို့အကျွေးတောင်းပါဆိုလို့ဟာဟုတ်ပြီနှစ်ဘရိတ်ပြောနေเนาะခင်ဗျာကိုကိုနဲ့ကိုတော့နှစ်ဘရိတ်ဟုတ်ပြီเนาะတစ်ဘရိတ်ကထွက်သွားပြီ8ပါဝါ3ကို4ပါဝါထူးခြင်းโอเคเนี่ยบาวากอน68ดอบีดี4กว่าเนี่ยเนาะดี4กว่าท่องสันไดมั้ย2บริกเนี่ย10บริกกูတော့ป่ะကျွန်တော်ပြောနေတော့กู3กูပဲကျွန်တော်ဥစားပေးတယ်2บริกชิชิกูกูပါလေနှစ်ဘရိတ်ဟုတ်နော်
ဘာဝါခွန်6ခုရှိဟုတ်ပြီငါလေးငါလေးငါကိုဆိုရအဲ့အဲ့ငါခွက်ထိုးကိုတုံးနဲ့ကိုကူတော့မင်းတင်ထိုးเนาะအဲ့တော့ဒီမှာကိုကူရေးလိုက်ပါဦးလေဘာလို့သူ့ရဲ့ဖြစ်စဉ်အရာဒါမင်းရောပြီးကိုပြီးမှာငါနှစ်ပြိတ်ရှစ်ပြိတ်ယူထားတာဟုတ် okay ဟုတ်ပြီတပတ်စာနောက်တစ်ပတ်မန်ဘာဝင်ခြင်းဒါလည်းပြပဲเนาะမန်ဘာကဏ္ဍလေးတွေပါရင်လည်းကျွန်တော်လန့်မေးနေလို့เนาะကျွန်တော်မန်ဘာကဏ္ဍမထွက်တီးတဲ့ဟာเนาะမထွက်တီးတဲ့တုံးခွက်တော့အိုက်ချင်လိုက်ပါเนาะပါလဲဆိုဒီမှာ4 6 4နှစ်3နှစ်ကျွန်တော်ပြီးထားပါတယ်ကြံတာတွေရောအကုန်ထွက်ဘိုးတော်ဘူးကျော်နှစ်ကဏ္ဍထွက်ပြီเนาะเนาะမပြောက်ကဏ္ဍ4ရဘိုးတော်ဘူးနေ့မှာထွက်သွားပြီ3ညာ4ဆိုထွက်သွားပြီเนาะเนาะဟုတ်ပြီโอเคဒါ4 6 4နှစ်3နှစ်ဒီမှာထွက်သွားပြီเนาะဒီကောင်လေးက3 1ဟို4 9နှစ်4 9နှစ်ခွန်4 9နှစ်ခွန်အပူအနေနဲ့အပါဝါအနေနဲ့လိုက်ချင်လိုက်4 9နှစ်ခွန်ဒါပေမဲ့ခွန်လေးတော့ထွက်သွားပြီเนาะအဲ့ဒါ4 9နှစ်ခွန်ခွန်လေးကတော့ထွက်သွားပြီပေါ့ဗျာဟောဒီမှာခွန်လေးလေကုနေကခွန်လေးရတော့ဒီထက်ရထွက်သွားပြီမလိုက်ရင်လည်းမလိုက်နဲ့တော့ကျွန်တော်ဒီမှာခွန်လေးလေးဒီမနက်ကခွန်လေးထွက်သွားကျွန်တော်ဘရိတ်နဲ့ okay ဘရိတ်ကလည်းနှစ်ခုလုံးထွက်သွားပြီချင်းဒီဘူးเนาะဘရိတ်ကလည်းနှစ်ခုလုံးထွက်သွားပြီเนาะ3ဘရိတ်ပေးထား3ဘရိတ်ရဲ့တစ်ဘရိတ်ကျွန်တော် main ဘရိတ်ပေးထားเนาะနှစ်ခုလုံးထွက်သွားပြီ3ဘရိတ်ကဘာထွက်သွားနှစ်တစ်နဲ့ထွက်သွားကျွန်တော်3 3 6ခွန်တော့မဟုတ်ဘူးဗျာ3ဘရိတ် mainတင်ကွက်ကတစ်ဘရိတ်ကလည်းဒီမှာ1056ပဲတယ်ဒါပေမဲ့ခွန်လေးဆိုပြီးထွက်သွားတယ်เนาะဘရိတ်ကလည်းနှစ်ကန်လုံးထွက်တယ်ဒီဘရိတ်ကတော့လိုက်တဲ့လူတွေကတော်များတယ်เนาะကျွန်တော်ဒီမှာအများဖြင့်အစောစောလာထွက်တာဘူတဘူတွန်းနေမှာအများဖြင့်ထွက်တာဟိုတပီးကဘက်ကတော့တောက်ကြတာပြီးမှလာထွက်သွားတယ်เนาะ main ဘရိတ် okay ဒီနှစ်ခုကထွက်သွားပြီဒါပဲအဲ့ဒီမှာဒီထိတ်ဆုံးကမွေးကွက်4 6 4နှစ်3နှစ်လေးဒါလေးပဲကြံတယ်เนาะအစုံဒီခွဲကိုလိုက်ချင်းလိုက်မလိုက်ချင်းနေကျွန်တော်တော့ဒါလည်းပြီးတော့ပြီးတဲ့ကဏ္ဍလေးမလုပ်ပါဆိုလို့ဒါဒီထက်ရပဲထွက်ထိုင်ထွင်းတော့မှကျွန်ထွက်တယ်ဗျာနော်လေးတုံညာရောဒီမှာလေးခွန်ရောနော်ဒီမှာလေးခွန်6 6ခွန်ဒီမှာ6ခေါင်းခွန်ရော okay ဒီမှာခွန်လေးတစ်ဘရိတ် okay တစ်ဘရိတ်ကတော့ဒီမှာတော့တစ်ဘရိတ်ကတော့ဒီမှာ1056ကိုပေါ့ဗျာဟိုဘက်မှာပြေးပြီးကြမလို့ကျွန်တော်ထပ်ကုန်ပါသလိုနော်ကဲကဲအဲ့ထပ်ပြီးပြီလို့ခုနကဟိုဟာပဲတုံးခွက်ကိုပဲမွေးရင်လည်းမွေးပေါ့ဗျာခင်ဗျကိုတပေါ်ပါတချို့တွေအဲ့လိုလေးအကွက်နေတာကိုပဲမွေးခြင်းလို့ပေါ့အကွက်နေတာတော့ထွက်ခြင်းတော့ပေါ့ဗျာလူတူတူကိုကဲကြာတာပြီးတောက်ကြနေ့ရက်တော့ဦးလိုက်ခြင်းလိုက်မလိုက်ခြင်းတပေါ်ပါကျွန်တော်တော့အားလာပြောတာပါဗျာကဲအားလုံးပဲကျမ်းမှာချမ်းသာပါစေနော်ဟုတ်ကဲ့ကျွန်တော်ဒီရပိုင်းနဲ့အလုပ်တွေရှုံနေလို့ပြန်တော့မကြည့်အားတာပါနော်ကျွန်တော်အလုပ်တွေရှုံနေလို့မို့လမ်းဘိုက်ပါတွေမှာဟိုင်းဟိုင်းဟိုင်းနဲ့တောင်းနဲ့ချီနီကိုတွေလည်းတိခတ်ပေးပါလို့အဲမောကနေကြည့်ပြီးပဲကျွန်တော်ထုတ်ပေးပါโอเคနော်အားလုံးကဲကျမ်းမှာချမ်းသာပါစေဗျာ